နောက်ထပ်သူဘာတွေဆက်မဲ့ပြန်တော့ဆိုသူ့ရဲ့မျက်စိထဲမှာမြင်လိုက်ရတယ်ဘာတွေမြင်ရတော့ဆိုလို့ရှိရင်တစ်ပင်ငယ်လေးတွေခြုံငယ်လေးတွေမြေကြီးပေါ်ကနေပြီးတော့ပေါက်ထွက်လာပြီဘာမှမကြဘူးတထွာလောက်တမိုင်းလောက်တော့မရောက်ဘူးအဲ့တစ်ပင်လေးတွေဟာမြေကြီးပေါ်ကနေပေါ်လာလိုက်ပြီးမကြခင်မဲ့အပွင့်တွေပွင့်ပြီးအသီးတွေတီးကြတာကိုသူမြင်တယ်မြေကြီးပေါ်ကထွက်လာတဲ့အပင်လေးတွေဟာအပင်ပေါက်စလေးတွေဟာခဏလေးနေပြီးတော့ပွင့်သွားကြတယ်ခဏလေးနေပြီးအပွင့်တွေကအသီးတွေတီးတာကိုသူမြင်မဲ့ရတယ်ထူးထူးဆန်းဆန်းတမန်အဖြစ်ဆိုရင်တစ်ပင်တစ်ပင်ဟာအတော်ကြာမှနော်3နှစ်4နှစ်5နှစ်ဆိုတာမျိုးနေပြီးတော့မှအပွင့်ပွင့်နဲ့အသီးသီးတယ်အဲ့တော့ဒီကနေ့ခေတ်မှာလည်းပဲတမင်ဖန်တီးထားတာလားတော့မသိဘူးတစ်ပင်လေးတွေဟာအခုဟာစကဝါပင်ဆိုလို့ရှိရင်အတော်ကြီးကြီးမှအပွင့်ပွင့်လေးရှိကြတယ်အခုစကဝါပင်ဟာနှိမ့်နှိမ့်လေးနဲ့အပွင့်နေပွင့်တယ်ကန်းကော်ပင်တွေလည်းပွင့်တယ်တေးအောင်လှုပ်ထားတာဂိုင်းကူတွေတို့ဘာတို့လှုပ်ကြတယ်ပေါ့လေအမျိုးစုံတစ်ပင်ငယ်ငယ်လေးတွေဟာလည်းပဲတဘာဝအပြင်ပွင့်ကုန်ကြတယ်ပေါ့အတိတိလာကြတယ်ပိန်းတဲ့ပင်တွေဆိုလို့ရှိရင်ဒုတိယလောက်တော့မရှိသေးဘူးအသီးတွေသီးနေကြတယ်လက်တွေ့အပြင်လည်းတစ်ပင်တွေဟာဂိုင်းကူတွေနဲ့မျိုးဆက်တွေနဲ့လှုပ်ထားသည့်အတွက်ကြောင့်ငယ်ငယ်လေးနဲ့အသီးသီးတဲ့အနေအထားမျိုးတွေမြင်ရတယ်ကောသလမင်းကြီးကတော့တဘာဝကိုကမြေကပေါက်ထွက်လာတဲ့တစ်ပင်လေးတွေကမြေကပေါက်ခါစားလေးပွင့်ပွင့်လိုက်တာအသီးတွေတီးလိုက်တာခဏလေးပဲသူချက်ချင်းကြီးလို့မြေကပေါ်လာပြီးတော့ပွင့်တာတီးတာကိုမြင်ရတယ်အဲ့ဒါတပည့်တော့အိမ်မက်ထဲမှာထူးထူးဆန်းဆန်းမြင်လဲရတဲ့အချက်ပါပဲလို့ဆိုတော့မြတ်စွာဘုရားကဒါဟာလည်းပဲတင်မင်းကြီးရဲ့လက်ထက်မှာအကျိုးသက်ရောက်မှုရှိမဲ့အရာမဟုတ်ဘူးတစ်ပင်လေးတွေဟာပေါ်လာပြီးမကြခင်ပွင့်မကြခင်တီးတယ်ဆိုတာတစ်ချိန်ကြာဆိုရှင်လူလောကကြီးဟာတက်တန်းတွေတိုးပြီးတော့တက်တန်းတွေဆွယုတ်လာတဲ့အချိန်ခါမျိုးကြုံလိမ့်မယ်အဲ့ဒါလိုကြုံတဲ့အခါမှာတက်တန်းဆွယုတ်လာပြီဆိုလို့ရှိရင်တော့လူတွေဟာအမျိုးသမီးငယ်ငယ်လေးတွေဟာနော်အိမ်တော်ရသားပြုတ်ပြီးတော့ဒီသားသမီးတွေမွေးကြလိမ့်မယ်ဒီလိုအဓိပ္ပာယ်မျိုးကိုဖော်ဆောင်တယ်တဲ့ဟုတ်ပြီဒီကနေ့ဂျာနယ်တွေထဲမှာကြည့်ရင်ကိုနဲ့သမီးကိုဆောင်တာတို့ဒါမျိုးတွေပါတွေ့လာရပြီပေါ့နော်အဲ့ဒီလိုအနေအထားမျိုးတွေဖြစ်ပေါ်လာခဲ့တာပေါ့ဖြစ်ပေါ်လာခဲ့တယ်အဲ့တော့ကောသလရဲ့အိမ်မက်ရဲ့အတိုးကျွတ်သက်ရောက်မှုဟာတဖြည်းဖြည်းမှန်းလာပြီလို့ပြောရမှာပဲစက္ကဝတိသုတ်တံမှာမြတ်စွာဘုရားဟောထားတာရှိတယ်စနစ်တန်းရောက်လို့ရှိရင်တဲ့ငါးနှစ်သမီးဟာအိမ်အောင်ပြုတဲ့အရွယ်ဖြစ်လာမယ်လို့ဒီလိုဆိုတာ10နှစ်သမီးအဲ့ဒါကိုဘုန်းကြီးတို့ကတွက်ကြည့်တယ်9နှစ်သမီး10နှစ်တန်းအရွယ်မှာ9နှစ်သမီးအိမ်အောင်ပြုတယ်ဆိုတော့တော်တော်ကိုနောက်ကျတယ်လို့နော်တော်တော်နောက်ကျတယ်ဘာလို့ဆိုခုခေတ်တက်တရာမှာ90မှာအိမ်အောင်ပြုတယ်လို့ဖြစ်နေတယ်အဲ့တော့စာပေမှာကြည့်လိုက်တဲ့အခါမူခွဲတစ်ခုရှိတယ်အဲ့ဒီမူခွဲမှာကြည့်လိုက်မယ်ဆိုရင်တော့သူက9လသမီးလို့ဒီလိုဆိုတယ်ပင်စမာတိကပင်စအဲ့တော့9လသမီးဆိုတာအချိုးချနဲ့တွက်ကြည့်တော့တေချာသိနိုင်တယ်ပေါ့လူရဲ့သက်တမ်းဟာ10နှစ်ပဲရှိတယ်10နှစ်ပဲရှိတော့ခုခေတ်အနေထားနဲ့တွက်ကြည့်ပေါ့ခုခေတ်အနေထားမှာဥပမာပဲ100တန်းဆိုပါစို့100တန်းမှာဆိုလို့ရှိရင်18နှစ်ခုခေတ်မှာအရွယ်ရောက်တယ်ဒါ85နှစ်တန်းပဲထားအောင်တော့18နှစ်ဆိုအရွယ်ရောက်တယ်လို့သတ်မှတ်တယ်ပေါ့အဲ့တော့10နှစ်ဆိုလို့ရှိရင်ဘယ်ချိန်အရွယ်ရောက်အောင်မလဲကိန်းကနန်းနဲ့တွက်ကြည့်လိုက်ပေါ့တွက်ကြည့်တော့9လသမီးဆိုရင်တော့နည်းနည်းပို့ပြီးတော့နီးစပ်တယ်လို့ဒီလိုထင်တယ်ပေါ့9နှစ်ဆိုတာတော့ကြီးလွန်အားကြီးသွားပြီသူကနောက်ထပ်9နှစ်ဆိုဖွားကြီးဖြစ်ပြီးသေတော့မှာပဲရှိတော့အဲ့တော့9နှစ်မှအိမ်အောင်ကြတယ်ဆိုတာနောက်ကျတယ်လို့ထင်တယ်ပေါ့အဲ့ဒါလို့ငယ်ရွယ်တက်တန်းနေဆွယုတ်လာတဲ့အခါမှာအခုဒီเจ้าထဲမှာပေါက်ဖွားနေတဲ့ခွေးတွေကိုသတိထားမိကြည့်တယ်ခဏလေးပဲကြီးမွေးလာလို့ခွေးပေါက်စလေးတော့ကြာတော့အိမ်အောင်ကြကုန်ကြပြီသူတို့နော်မကြဘူး
တနှစ်တောင်မနေဘူးသူတို့အိမ်တော်ကြကုန်ပြီအဲ့ဒါလူတွေဖြစ်တယ်အဲ့တော့ကောသလမင်းကြီးအိမ်မက်မက်တာတစ်ပင်လေးတွေဟာမြေကြီးပေါ်ကနေပေါ်ထွက်လာပြီးတော့မကြဘူးအပွင့်လေးတွေပွင့်အသီးတွေသီးတယ်ဆိုတဲ့အိမ်မက်မှုဟာတဲ့တက်တန်းတိုးလာတဲ့ဆွေးရုံလာတဲ့လူလောကမှာအရွယ်တွေငယ်ငယ်နဲ့အိမ်တော်ရဲ့သားကြမယ်ဆိုတဲ့အဓိပ္ပာယ်မျိုးတွေကိုနောင်တစ်ချိန်ဖြစ်ပေါ်လာမဲ့အနေအထားတွေကိုပုပ္ပနမိတ်အနေနဲ့မေတ္တာပါသင်မင်းကြီးအတွက်ဘာအန္တရာယ်မှမရှိပါဘူးလို့မြတ်စွာဘုရားကဒုတိယမြောက်အိမ်မက်ကိုအခုလိုဖြည့်ရှင်းပြီးတော့ဆုံးမဟောကြားခဲ့တာဖြစ်ပါတယ်